ကျွန်တော်ကြည့်ချမ်းနေပြန်လေကျွန်တော်လိုက်ပါတယ်ဒီနေ့ကျွန်တော်တကယ်ကျွန်တော်စတားအခြေရိုးရားစတိုင်အတုံးကိုပြောပြပါမယ်ရိုးရှင်းရှင်းလေးလိုလိုကိုယ်လေးနဲ့သမင်းအောင်လုပ်ရတဲ့ဟင်းခွက်ပါတယ်ဘယ်လိုလုပ်ရလဲဆိုတာကြည့်လိုက်ရအောင်နော်ပထမဆုံး ပြီးရင်ကြက်သွမ်မိတ်ကိုပပလေးလီးပါမယ်ကြက်သွမ်မိတ်လီးတဲ့အခါမှာကျွန်တော်အောက်ကအမြင့်နေရာလေးကိုလီးပြီးတော့ဖယ်ထားလိုက်ပါတယ်အခုအချိန်ကတော့အရန်ရှားပါးနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဲ့အမြင့်ကလေးကိုပြန်ပြီးတော့ကျွန်တော်ရဲ့နောက်ဖေးမှာစိုက်ထားလိုက်ပါတယ်ပြီးရင်နံနံမြန်လေးကိုတော့ကျွန်တော်ခက်ကြမ်းကြမ်းလေးပဲလီးထားလိုက်ပါတယ်အရန်တေးသေးလေးနုနုလေးနေမလီးပါဘူး ကျွန်တော်ပြီးရင်ရှောက်ရွက်နှစ်ရွက်သုံးပါတယ်ပြီးရင်ပူစီနံရွက်ကလေးတွေမင်းလီးဆိုပေါ့နော်အဲ့ဒါလေးတွေကိုလည်းကျွန်တော်အမွေအနှံ့ဒါနေနဲ့ကျွန်တော်ထည့်သုံးပါတယ်ပူစီနံလေးတွေကိုတရွက်ချင်းစီကျွန်တော်ချွေပြီးတော့ထည့်ထားပါတယ်သူ့ကိုတော့နုံနုံမစင်းတော့ပါဘူးရှောက်ရွက်ကိုပပလေးတဲ့အခါမှာကျွန်တော်အလဲအရိုးတံလေးကိုဖယ်လိုက်ပါတယ်ဘာဖြစ်လို့ဆိုတော့အဲ့အရိုးတံကစားရတာအဆင်မပြေဘ
အခုကျွန်တော်တို့ source လောက်ကြမယ်နော်ဒီ source ကတော့ထိုင်းအတုတ်တော်တော်များများမှာပါဝင်ပစ္စည်းအတူတူပါပဲမြန်မာငံပြားရေး brown sugar ဒါမှမဟုတ်ရိုး sugar တဲ့ဟုတ်ရပါတယ်တချို့ကတော့ palm sugar ထည့်ပါတယ်ပြီးရင်ကျွန်တော်တံပြားလေးထည့်ပါတယ်ပါဝင်တဲ့အချိုးအစားတွေကတော့မိမိစိတ်ကြိုက်အရာတာပေါ်မူတည်ပါတယ်ကျွန်တော်ဒီမှာတော့ထည့်ထားတာကတော့ fish sauce ဗမာငံပြားရေး2 tablespoon brown sugar 1 tablespoon နဲ့တံပြားလေးနှလုံးထည့်ပါတယ်တံပြားလေးအရေရှောင်းရင်တော့တလုံးခွဲလောက်နဲ့လည်းရပါတယ်အရာတာကတော့မိမိစိတ်ကြိုက်လိုသလိုပြင်လို့ရပါတယ်ခင်ဗျာအခုပြီးသွားရင်ကျွန်တော်တို့ခုနလုပ်ထားတဲ့ sauce လေးကိုတေးတေးချာချာလေးမွေပါမယ်။ဘာဖြစ်လို့လဲဆိုတော့ brown sugar တွေအားလုံးပျော်ဝင်သွားအောင်လို့ပါ။ပြီးရင်အရာဓာလေးကိုတစ်ချက်လောက်မြည်ကြည့်လိုက်မယ်။ကိုစိတ်ကြအရာဓာလေးရပြီလားဆိုတာကို။ကျွန်တော်တို့ sauce လုပ်ပြီးပြီဆိုရင်ဒီအတုပ်ထဲမှာဘာတွေထည့်ရလဲဆိုတော့ပြောပါမယ်ခင်ဗျာ။ပထမဆုံးကြက်သားအကြေပါ။ပဲကြာစံနနံပင်ကျွတ်တော်မိတ်ပါပါလီးထားတာပါကျွတ်တော်နီပါပါလီးထားတာပါပူစီနံနဲ့ရှောက်ရွက်ပါငရုတ်တီးလော်မုံပါပြီးရင်ခုနကလောက်ထားတဲ့ sauce ပါဒါကတော့စံလော်မုံပါခင်ဗျာပထမအဆုံးကျွန်တော်တို့ပဲကြာစံကိုအရင်ဆုံးပြုတ်ပါမယ်။3မိနစ်5မိနစ်လောက်ပြုတ်ရင်တော့ရပါပြီ။ဒါမှမဟုတ်ရင်လည်းမိမိကဘယ်လောက်အပြော့အမာလိုချင်လဲလိုချင်တဲ့လောက်ပြုတ်လို့ရပါတယ်။အရင်အကြာကြီးပြုတ်ရင်လည်းပြဲတော့ပါလိမ့်မယ်။3မိနစ်လောက်5မိနစ်လောက်ပြုတ်ပြီးသွားရင်ဒီပဲကြာစံလေးတွေကိုပြန်ပြီးတော့ဆယ်ထားလိုက်မယ်နော်။ဒီအိုးအပူပေးပြီးတော့ကြသားအခြေကိုလှော်တဲ့ပုံစံမျိုးလုပ်ပါမယ်။ကျွန်တော်ကမကတ်တဲ့အိုးကိုသုံးတာမဟုတ်တဲ့အတွက်ကြောင့်အောက်မှာနည်းနည်းလေးကတ်နေပါဗျ။ဒါပေမဲ့ခဏအကြာရင်သူကရေထွက်လာပြီးတော့ဒီကတ်နေတာတွေကအကုန်လုံးပြန်ကွာသွားပါလိမ့်မယ်။ပြီးရင်စားနည်းနည်းလေးထည့်မယ်။ထည့်တဲ့အခါသူ့တဲကိုအရာတာနည်းနည်းဝင်သွားအောင်လို့ပါ။တချို့ကမကတ်တဲ့အိုးနဲ့လည်းလုပ်လို့ရပါတယ်။အဲ့ဒါဆိုရင်တော့အောက်မှာကတ်မနေဘူးပေါ့ဗျာ။ဒါမှမဟုတ်တချို့တွေကလည်းပြုတ်တလူမျိုးလောက်ပါလေရင်သွေးထဲမှာထည့်ပြီးတော့ဖြောတဲ့ပုံစံမျိုးပါအဲ့လိုမျိုးလောက်လည်းရပါတယ်ဒါပေမဲ့ကျွန်တော်ကဒီလိုမျိုးလောက်တာပိုကြိုက်လို့ဒီလိုမျိုးလောက်ပါတယ်
နမနစ်3မိနစ်လောက်မွေပြီးတာနဲ့ဒီကြက်သားတွေကအရောင်ပြောင်းပြီးတော့ဖြူလာပါလိမ့်မယ်ဖြူလာပြီဆိုရင်တော့ရပြီပေါ့ဗျာကျွန်တော်ဒီထဲမှာကြက်သားအခြေကိုတုံးထားတာပေါင်သားကိုပဲတုံးတုံးရင်ပုံသားကိုပဲတုံးတုံးရပါတယ်ဒါပေမဲ့အခြေခွန်တော့ထည့်ပြီးတော့မတုံးတာကောင်းပါတယ်ကျွန်တော်တို့ဒီဟာဟိုကျမိုင်နဲ့ညီညွတ်တယ်ဆိုတဲ့ပုံစံမျိုးလေးနဲ့လုပ်တယ်ပေါ့ဗျာကြက်သားလဲကြက်သွားပြီဆိုရင်ကျွန်တော်တို့ဒီကြက်သားကိုပြန်ပြီးတော့ပကံတစ်ခုထဲမှာခတ်ထားလိုက်ပါမယ်ပါဝင်ပစ္စည်းတွေအစင်းင်းဖြစ်ပြီဆိုရင်တော့ကျွန်တော်တို့ကြက်သားတုပ်ကိုစားပြီးတော့လုပ်ပါမယ်ပထမဆုံးခုနလှော်ထားတဲ့ကြက်သားအခြေလေးကိုနှစ်စောင်းလောက်ထည့်ပါမယ်ပြီးရင်ပြုတ်ထားတဲ့ပဲကြဆန်ကိုအနည်းငယ်ထည့်ပါမယ်ကိုဘလောက်ကြိုက်တယ်လဲပုံမူတည်ပါတယ်ကိုကအများကြီးကြိုက်တယ်ဆိုရင်လည်းအများကြီးထည့်လို့ရပါတယ်နည်းနည်းကြိုက်ရင်အတော်သေးရင်ကအကောင်းဆုံးပါပြီးရင်ပပလီထားတဲ့ချစ်တွန်နီထည့်ပါမယ်ပြီးရင်ချစ်တွန်မိထည့်ပါမယ်ပြီးရင်နနံပင်ထည့်ပါမယ်ပြီးရင်ပူစီနန်နဲ့ရှောက်ရွက်ပပလီထားတာကိုထည့်ပါမယ်ပြီးရင်ငရုတ်သီးလောင်မုံထည့်ပါမယ်ကိုကအဆက်ကြရင်ပို့ထည့်လို့ရပါတယ်ပြီးရင်ဆန်လောင်မုံထည့်ပါမယ်ဆန်လောင်မုံကတော့1 teaspoon လောက်ဆိုရပါပြီပြီးရင်ခုနာ sauce ထည့်ပါမယ် sauce အနည်းများတော့ကိုပေရိုရတာကြိုက်တယ်ဆိုတာကိုမူတည်ပြီးတော့ထည့်လို့ရပါတယ်ကျွန်တော်ကတော့4 teaspoon လောက်ထည့်ပါတယ်ပြီးရင်နေရပါမယ်တည်တည်ချာချာလေးဒီချာနေပြီးသွားတဲ့အခါကျရင်ကြည့်လိုက်ပါအတုပ်ကနည်းနည်းလေး dry ဖြစ်နေတယ်ဆိုရင်ရေလေးဖြစ်ဖြစ်ဒါမှမဟုတ်ခုနထည့်ထားတဲ့ sauce လေးဖြစ်ဖြစ်နည်းနည်းထပ်ထည့်လို့ရပါတယ်အရန် dry နေရင်စားရတာတိတ်ပြီးတော့စားလို့မကောင်းပါဘူးအဲဒါကြောင့်ကျွန်တော်ရွှေရွှဲလေးဖြစ်အောင်လို့ sauce လေးနည်းနည်းထပ်ထည့်လိုက်တယ်ပြီးတော့ရေ 2 teaspoon လောက်ဖြစ်ဖြစ်ထပ်ထည့်လိုက်ပါတယ်ဒီအတုပ်ထဲမှာထူးခြားချက်လေးကတော့ကျွန်တော်စီလုံးဝမသုံးတာဘူးနော်စီမထည့်ပါဘူးခင်ဗျာသူဆိုရင်လွန်ရပါရှိတယ်ကျွန်တော် Thai style ground chicken စားတယ်ကြသားအကြီးတက်နေရပါပြီသူ့အတိုင်းပဲစားစားခမင်းနဲ့ပဲစားစားအရင်ကိုရတာရှိပါတယ်ဝါဆွေမျိုးတော်မိတယ်ဗျာစားကြပါဦး